sangue di se vi abbiamo scuso di. ပြည်သူများရှင်လေဒီဆရာတော်ဖျားကြီးစီရင်ရေးသားတော်မူတဲ့ပရမတ်ထသံခိတ်ကျမ်းဟာအဘိဓမ္မာခုနှစ်ကျမ်းကိုအချင်းချုပ်ရေးသားထားတော်မူခြင်းဖြစ်ပါတယ်ဆရာတော်ဖျားကြီးဟာပရမတ်ထသံခိတ်ကျမ်းကိုတထောင်နေရာ၆၅ခုနှစ်မှာရေးသားပြီးနောက်တထောင်နေရာ၆၆ခုနှစ်မှာတော့ပရမတ်ထသံခိတ်အသင်းများဖွဲ့စည်းကရွတ်ဆိုစေခဲ့ပါတယ်အဲ့ဒီအချိန်ကမြန်မာနိုင်ငံအနှံ့ပြားမှာပရမတ်ထသံခိတ်အသ
ွန်းကျေးဇူးတော်ရှင်ပထမလဲရင်းဆရာတော်ဘုရားကြီးဟာ1965ခုနှစ်မှာပရမတ္ထသံဃာ့ကျမ်းကိုရေးသားခဲ့ပါတယ်ပရမတ္ထ